ဒလာဗီရာညွန်ကြားမှုဦးစီးဌာနကနေပြီးတော့ထုတ်ပြန်ထားတဲ့ပြည်တွင်းရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျ။မိုးလေဝသနဲ့ဇလာဗီရာညွန်ကြားမှုဦးစီးဌာနကထုတ်ပြန်တဲ့သတင်းအရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာမုတ်တုံလီအားသင်တင်ရှိနေပါတယ်။ဒီကနေ့ညနေအထိခန့်မှန်းချက်ကတော့နေပြီးတော့မန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာကျဲကျဲ၊ကိုင်းတိုင်းဒေသကြီးအောက်ပိုင်း၊မကွေးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရာဝတီတိုင်းဒေသကြီး၊ကင်းပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစိစိနဲ့စကိုင်းတိုင်းဒေသကြီးအထက်ပိုင်းတင်းတိုင်းတိုင်းဒေသကြီးကချင်ပြည်နယ်ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာအနှံ့အပြားမှုထစ်ချုံရွာပြီးတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းကချင်ပြည်နယ်ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်ပြီးမှုကြီးနိုင်ပါတယ်။မြမပင်လယ်ပြင်မှာလှိုင်းတင်တင်ရှိပါမယ်။လှိုင်းမြင့်မှာမြမကမ်းရိုးတန်းတစ်လျှောက်မှာ၅ဘီမှ၈ဘီခန့်ရှိနိုင်ပါတယ်။နောက်နေ့အတွက်ခမန်းချက်ကတော့တင်းတိုင်းတိုင်းဒေသကြီးကင်းပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးပေါ်လာနိုင်ပါတယ်။မှတ်သားပွင့်ရမွေးချိန်တွေကတော့အမ်းမြို့မှာ 4.1 လက်မှ၊မြောင်းမြို့မှာ 3.53 လက်မှ၊တမူးမြို့မှာ 3.31 လက်မှ၊မောင်တော်မြို့မှာ 3.33 လက်မှ၊ဟုံးမလင်းမြို့မှာ 2.68 လက်မှ၊ကြောက်ဖြူမြို့မှာ 2.11 လက်မှ၊ပမော်မြို့မှာ 1.00 လက်မှ၊ဖလန်းမြို့နဲ့ရင်းမြို့တို့မှာ 1.59 လက်မှတို့ဖြစ်ကြပါတယ်။နေပြည်တော်နဲ့အနီးတစ်ဝိုက်၊ရန်ကုန်မြို့နဲ့အနီးတစ်ဝိုက်နဲ့မန္တလေးမြို့နဲ့အနီးတစ်ဝိုက်တို့အတွက်ဒီကနေ့ညနေခန့်မှန်းချက်ကတော့နေရာကွက်ကြားမှုထစ်ချုံရပါမယ်။